Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်နေကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ကြည့်မယ်အရင်တစ်ခေါက်သင်ခန်းစာမှာပိုင်း3ကိုမလုပ်ခဲ့ပြီလေဆိုရင် download ချခဲ့ပြီယူခဲ့ပြီဘာမှ software တိုင်းသွားဝယ်နေတာတော့25 MB လောက်ရှိရ okay မလားကြည့်မယ်ဒီခေါက်မှာကျွန်တော် install လုပ်မယ် install လုပ်မယ်ဆိုတော့သူဒီလေ .exe ဆိုရဲ sorry ကျွန်တော် download ထဲကိုသွား download ထဲကိုသွားဘယ်ရောက်သွား right click နဲ့ refresh တစ်ချက်လုပ်လိုက်okay ဒီမှာထိပ်ဆုံးမှာရောက်နေကျွန်တော်ဒါထိပ်ဆုံးမှာရောက်နေတာမသိတဲ့လူတွေပြောလိုက်မယ် source file date modify နဲ့လောက်ထားတယ်နောက်ဆုံးဝင်တဲ့ကောင်ထိပ်ဆုံးမှာရောက်နေเนาะဒါ list သဘောတရားတွေပဲဟုတ်မလားဒါ programming သင်နေတာဒါကလည်းကြည့်ရဒါ list သဘောတရားတွေဒါတွေဒီ list စင်ချတာဒါ data တွေပဲเนาะဟုတ်ပြီအားထားတော့ဒီကောင်နှစ်ချက်သင်ခန်းစာနေနေတော့ဒီကောင်နှစ်ချက်တော့ run ပြလိုက်နေ install ဆိုပြီးသွားမယ်ဒါပေမဲ့မပြီးချင်ဘူးကျွန်တော်ကြည့်မယ် software တစ်ခု install မလုပ်ခင်မှာတစ်ချက်သွားကြည့်တာမျက်စိတော့ဘီဂန်နာနေနေပါနေမှာမျက်စိတွေမျိုး control panel ကိုအရင်ဆုံးသွားကြည့် control panel နဲ့ program feature တွေ okay ဒါကိုကျွန်တော် right click install as on နဲ့တော့လောက်လိုက် install as on ပြန်လုပ်မယ် install as on install as on ဟုတ်မလားဒါအဆင့်တိုင်းပဲနောက်ဆုံး Adobe Reader သုံးထားတယ် printer driver တွေကျွန်တော်လည်းဘာမှမရှိလိုရမရလေဟာလေးပဲရှိတာထူးခြားခြားဘာမှမရှိတာ programming လုပ်ဖို့အတွက်ဘာမှမရှိတာ okay မလား Java ဆို JDK လို့လေဘာ JDK မှမရှိဘူးရတယ်ဟုတ်မလားအဲ့ဒါတွေကိုကျွန်တော်ဒီတိုင်းထားမယ်ကျွန်တော်သွင်းလိုက်ရင်ဒီနေ့မှာဘာထူးလာလဲကြည့်မယ်နော်တနေရာ3နေရာသွားကြည့်မယ်ဒါတစ်ချက် control panel program all program ကိုကြည့်မယ်နောက်တစ်ခု right click နဲ့ property okay မလား computer right click နဲ့ property advanced system setting ကျွန်တော်ဘာပြချင်လဲဒီကောင်အရေးကြီးရနော်ပြီးရင် environment variable environment ဆိုတာတွေ့လားခုနကလည်းကျွန်တော် programming environment လို့သုံးခဲ့တယ်အခုဒီမှာ computer ရဲ့ setting ထဲမှာလာတွေ့နေ environment variable ကျွန်တော် programming သင်တဲ့အချိန်မှာနားလည်လိမ့်မယ်လောလောဆယ်ဒီ setting ကိုအရင်ဆုံးကြည့်မယ်လို့ပဲနော်ဘာလို့ကြည့်ခိုင်းတာကြည့်မယ် environment variable ဝင်လိုက်ရင်အပိုင်းတစ်ပိုင်းရ user variable for ချမ်းမင်းအောင်နဲ့ system variable ဆိုတဲ့ဒိတ်ပဲရပြကျွန်တော် user variable ဒီထဲမှာလာပြီးတော့ဒီမှာဆိုနမူနာနဲ့ဒီမှာကြည့် path variable ရှိတယ်ဒီမှာ variable name ဒီမှာ values variable name variable name ဒီမှာ path ဆိုတဲ့ variable တီးဒါဆိုရင်တော့ Google ဆိုင်ရာတွေတွန်းလို့ Google variable တွေ on နေပါဖြစ်နေကဲဒီမှာလဲ path ပါတယ်ဒီမှာလဲ path ပါတယ် path နှစ် path ပါတာဘယ် path ကိုကျွန်တော်တို့က path ဆိုတာ PADH path ကိုပြောတာနော်ဘယ် path ကိုကျွန်တော်တို့ကပြင်ပေးရမှာလဲဘယ် path ကိုကျွန်တော်တို့ထည့်တာလဲဒါပြင်ပြဒီ path ကိုတစ်ချက်ကြည့်မယ်ဟုတ်လားကျွန်တော် path variable ကျဘာမှမရှိဘူးလား user app data local Microsoft Windows app ဆိုပြီးတော့ပဲရှိတယ် okay မလားဘာမှမရှိသေးဘူးနော်ဒါ variable path ထဲမှာကြည့်လိုက်ဒီထဲမှာလည်းကြည့်လိုက်ထူးထူးခြားခြားမရှိဘူးသတိထားကြည့်ဘာထူးလာမလဲဆိုကျွန်တော်ပြမယ်နော်ပိုင်သွင်းပြီးတာနဲ့ဒီ path variable မှာဘာတွေထူးလာလဲဆိုကြည့်မယ်ကျွန်တော်တို့ဟို Java တွေဘာတွေဆိုရင်အရင် version တွေဆိုရင်ဒီ variable environment variable လာထည့်ပြရတယ် JDK home ဒါမှမဟုတ် Android ဆိုလဲ Android home ဟုတ်နော် Android နဲ့ sign တာတွေသွင်းမယ်ဆိုလဲဒါဒီအသုံးဝင်တဲ့သင်ခန်းစာမျိုးကျွန်တော်ဒါပြောပေးတာအပိုင်းတစ်ပိုင်းခွဲတာအပိုင်းတစ်ပိုင်းရဲ့အထူးခြားချက်ကိုမပြောရသေးဘူးဒီပတ်နှစ်ပတ်မှာကဲဒီပတ်ထဲကိုထည့်တယ်ဆိုရင် user ဆိုတဲ့အတိုင်းကျွန်တော်သုံးနေတာကျွန်တော်ဒီက user account တွေလောက်ထားတယ်ဆိုကျွန်တော်ဒါတကောင်များသောအခုခေတ်ကတော့ကွန်ပျူတာတစ်လုံးနဲ့2ယောက်ဘူးမှသုံးနေတယ်လဲတယ်မှာမဟုတ်ဟုတ်ကဲ့နော်ဒါတယောက်တည်းသုံးတာပဲဒါကျွန်တော်သုံးတာကျွန်တော်ပဲပြောဒီ system ပတ်ထဲကိုထည့်ထားတယ်ဆိုရင်အကယ်၍များကျွန်တော်တို့ကွန်ပျူတာဒီ user account 3-4ကောင်ရှိရဆိုရင်အဲ့ဒီအပေါ်မှာအကုန်တက်ရောက်နေမယ်ဟုတ်နော်3-4ကောင်လုံးဒါမှဘယ်သူနဲ့ဝင်ဘယ်နံပါတ်နဲ့ဝင် user account ဘယ် user account နဲ့ဝင်ကျွန်တော်လုပ်ထားတဲ့ setting ဒီတက်ရောက်နေမယ်အဲ့ဒါကိုပြောတာဟုတ်ကဲ့နော်ကဲကျွန်တော်တို့များသောအားဖြင့်ပြင်လေးပြင်လိုက်ကြတော့ဒီပုံမှန်ပဲပြင်ပါမယ်အပေါ်က user variable ပြင်မယ် system variable ကိုတော့မလိုအပ်ဘဲနားမလည်ဘဲနဲ့ဘာမှသွား magali လိုက်ပါနဲ့ဗျာโอเคမနော်โอเคကြည့်မယ်ဘာ okay မှမနိုင်သေးဘူး cancel နေမယ်ဘာထူးခြားချက်ရှိလဲဆိုတော့ကျွန်တော်အရင်ပြောပြကဲအဲ့ဆို software မသုံးခင်ကြည့်ရမယ့်နေရာဘယ်နေရာဖြစ်သွားပြီလို့ environment variable sorry advanced setting environment variable ပြီးရင်တော့ control panel နောက်တစ်ခု control panel နောက် home ကနေကတော့လာအောင်နော်ကိုတို့ပဲတော့ service administrator to service ဒီ service ကိုလည်းကျွန်တော်ကြည်ခိုင်းခြင်းတယ်များသောအားဖြင့်ပြောကြအောင်ဒါကျွန်တော်သတိထားမိတဲ့ဟာပေါ့နော် okay ဒါဆိုတော့ဒီမှာ Adobe Acrobat update မှာတချို့က Windows update ပိတ်တယ်ဆိုလုံလောက်ပြီးထင်တာမဟုတ်ဘူးတချို့ software တွေလည်းအသက်လွတ်လာပြီးတော့ update တွေလာဆိုအဲကြောင့်ကွန်ပျူတာနဲ့ချိန်လိုက်ရင်ကျွန်တော်တို့ကွန်ပျူတာကြီးဘေးတွေကုန်သွားတယ်ပါတယ်လိုက်ရှာမှာ software setting တွေကတော့၎င်းကွန်ပျူတာရဲ့နောက်ွယ် run နေတဲ့ service တွေကတော့၎င်းလိုက်ရှာမှာဒီ service တွေဒီရန်တန်းတော့မပိတ်နဲ့ဗျတခြားလေးလေးလာပြီးမှပိတ်
တော့ရှောက်ပိတ်လို့လို့ run နေတဲ့အချိန်မှာ run မအောင်ဆိုတော့ပိတ်ပြီးတော့ကိုနားကားကုန်မယ်ဟုတ်နော်ကျွန်တော်တို့ service ကိုကြည့်မယ်ကျွန်တော် Python ထဲမှာဖြစ်တယ် P နဲ့စားတဲ့ CD လေးကိုအရင်ဆုံးသွားကြည့်တာဘာထူးလဲဆိုတော့ကျွန်တော်ပြချင်တာ P Y နဲ့စားတာလုံးလုံးမတွေ့ဘူးနော် P service ထဲမှာဘာတွေဝင်လဲမဝင်လဲဟုတ်မလားတခုခုတွင်တိုင်းသတိလေးထားကြည့်စေချင်တယ်ဗျအဲ့လိုထားကြည့်လိုက်တာ ਨੇ program တွေဘယ်လို run လဲဆိုတာပို့ပြီးတော့ဘယ်လိုပြောနောက်ွယ်ကြာတည်လာတယ်ဟုတ်ကဲ့နော် gas ထားတော့ P နဲ့စားတာဘာမှမတွေ့လားနော် PY နဲ့စားတာလုံးလုံးမတွေ့โอเคအဲ့လိုလေးကျွန်တော်တို့ကြည့်ပေးပါဗျတချို့ software တွေဒီအဲ့လိုဝင်တတ်တယ်ဟုတ်ကဲ့ဒီသုံးနေရကျွန်တော်တို့ software မထည့်ခင်မှာသတိထားမယ်โอเคကဲအဲ့ဆိုကျွန်တော်တို့ဒီသင်ခန်းစာဒီ Python installation ကဲကျွန်တော်ဘာမှမခေါက်နဲ့ကျွန်တော်ပြန်သွင်းမှာဟိုလိုဖြောက်မထားဟုတ်ပြီ Python ကို right click နဲ့ပုံမှန်ဆိုရင်တော့ဒီလိုလေးသွားမှာဗျာ run as administrator ဒါ administrator ကျွန်တော်လုပ်ပြီးသားဟိုရတယ် run အဲ့လိုပဲ run လိုက်မယ်နော်နှစ်ချက်တော့ run လည်းရတယ် run as administrator ဘာထူးလဲကြည့်မယ်ဒီမှာကြည့်မယ် install မှာက install now ရှိတယ် custom install ရှိတယ် custom install ဘာလေးရှိလဲဆိုရင်choose locations and feature ကိုမလိုတဲ့ feature တွေထပ်တော့ရိုးပဲသွားလိုက်ပါ custom install စမ်းကြည့်ခြင်းလဲနောက်တစ်ခု install launcher for all access user နောက်တစ် recommend ကဒါသူပေးထားတယ်သူ recommend ဆိုမှတက်ထားလိုက်ဘာမှစကားပြောနေကိုလည်းသိရမှာဟုတ်ပြီနော် okay နောက်တစ်ခုကြည့်မယ် as python 3.h2 patch ကျွန်တော်ပြောချင်တယ် patch ကိုပြောတာနော် patch ဒီမှာ environment variable ဒီထက်ကိုလာထူးမှာဒီကောင်ကိုအမှန်ချင်းနေပြီးတွင်းဆိုတာကျွန်တော်ပြချင်တာဟုတ်မလားအဲ့ထဲကိုအဲ့လို pack ကလေးဝင်သွားမှ Python ဒီလောက်ရကန်ရအဆင်ပြေမယ်မဝင်ဘူးဆိုရင်တော့ကိုယ့်အကို manual လာပြီးတော့ pack ရမယ်ဒီ pack ကိုကြည့်တာဒီ pack ကိုကြည့်တာဒီဘက်မှာဒါပဲရှိရနော် user profile ဟုတ်ပြီနော်ဒါပဲရှိကျွန်တော် install ခင်ပြတာ okay cancel တွေပေးဟုတ်ပြီကြည့်မယ်custom install နဲ့တခြားသွားရင်ပြီးမှ back ပြန်ကောင်းဘာတွေရွေးလို့ရတယ်မှာဟာမြန် tk enter တွင်းမှာလား id တွင်းမှာလားတွင်းမှာလေမလိုချင်ဖြုတ်လို့ရတယ်နော်ဟုတ်မလားဒါ option next သွားလိုက်ပုံမှန်ပဲပြန်ရမှာကျွန်တော်ဒီတိုင်းပဲ install now နဲ့ပဲသွားလိုက်တော့မယ် next ကိုဓာတ်ရိုက်ပြေးလိုက်တော့မှာ okay မလားကဲဆိုရင် beginner ဆောက်တယ်မယ် install now ကိုနှိပ်sorry ပြောရင်းနဲ့ကျွန်တော်ဒါမေးတော့မှာ as python 3.h2 pack ကိုပါတော့အမှန်ချင်း cheers သွားလိုက်တော့တိန်ကြာမလားမသိခဏလေးမကြာပါဘူးနည်းနည်းလေးရှိရပါနော်ခဏရက်ထားလိုက်နော် okay ဒီမှာကြည့်ခုန progress bar ပြီးတော့ဒီလိုသွားတယ်ဒီလိုသွားတယ်ဆိုတဲ့နေရာမှာကျွန်တော်တစ်ချက် 3 page နေတယ်ဗျပါလဲဆိုရင်ကျွန်တော်ဒီနောက်မှာဆို32 bit လို့ပြလိုက်မယ်ခုန progress bar ပါနော် python 3.8.5 32 bit ကဲငါကူမလိုက်ရ64 bit ကွာသူကဘာလို့32 bit ကြီးနဲ့ဝင်နေတာလဲဆိုပြီးတော့ကောင်းမရှုံးနေဗျဘာမှမဖြစ်ဘူးကျွန်တော်တို့ကဘယ်လိုပြောမလဲနမူနာ64 bit window ကြီးတွေကို32 bit software တွေဝင်တယ်ဟုတ်မလား32 bit window ကြီးတွေကို64 bit software တွေမဝင်ဘူးဟုတ်ပြီအဲ့ဆိုကျွန်တော်မေးငါ32ငါ64 bit ကွာsoftware 32 bit တွင်းထားတယ်ဆိုတော့ဘာထူးလဲဝင်ဥမာဒါမှာ32 bit ပဲရှိရလေဟုတ်ပြီ32 bit 64 bit နှစ်မျိုးရှိတဲ့Adobe Photoshop ဆိုရင်32 bit ရှိရယ်62 bit ရှိရယ်64 bit window ကြီးတွေကို32 bit တွင်းထားတယ်ဆိုရင်ဘာထူးလဲ performance နည်းနည်းလေးဘယ်လိုပြောမလဲထူးတော့မထူးသုံးလို့ရတယ်ဘယ်လိုပြောမလဲကားကောင်းစားကြီးဝယ်ပြီးတော့ကျွန်တော်တို့ဒီပုံမှန် highway မသွားဘဲနဲ့ဟိုသွားဒီသွားတော့ပဲခံစားရတယ်ဗျာခုလည်းလိုပဲ64 bit အရသာကို32 bit တွင်းထားတော့ပဲခံစားအောင်ဒါသူက32 bit ပဲများတော့ပဲရှိရလေဟုတ်ကဲ့နော်ဒါအဲ့ဒီသဘောတရားပဲနော်ဟုတ်ပြီဇဝေးသွားဖြစ်နေမှာဆိုလို့ကျွန်တော်အဲ့မှာကြည့်လိုက် special thanks to တဲ့ဘာညာnew to Python start with the online tutorial ကဘေးရှင်သွားလိုက်လို့တော့ရတယ် Python ဒီ everything is free open source ဟုတ်ပါနော်documentation ဖတ်မလားတန်းသွားကိုယ်တိုင်လည်းလေ့လာလို့ရအောင်ပြောတာနော် see what is new in this release ဒီ release မှာတွေ့လဲအသစ်တွေပါလဲလောက်ဆောင်ညာအသစ်တွေပါလဲဒါက Python လုံးနေကြအဝါတဲ့လူဆိုရင်ဒါလေးကဖတ်တဲ့နေတယ်နောက်ဆုံးက disable patch launch limit patch launch limit ကို disable လုပ်မှာလားလို့မယ်ဒီမှာသူကဘယ်လိုလုပ်ဆောင်ကြလဲဆိုကြည့်လိုက် change your matching configuration to all the program including Python 2ဟုတ်နော် by 260 character match patch limitation patch limitation ကို disable လုပ်အောင်မလားတဲ့ဒါဒီကိစ္စလောက်အောင်နော်လောက်အောင်ကြံမလောက်ခင်ကျွန်တော်တစ်ချက်ခုနပြခဲ့တဲ့3နေရာဘာတွေထူလဲဒါ close မပိတ်သေးဘူးနော်ကျွန်တော်ထူခြားချက်ပြအောင်မယ်ကဲကြည့်မယ်အရင်ဆုံး service တဲ့ဟုတ်သား administrator to service ကကျွန်တော်နှစ်နေရာဖွင့်တာဟိုဒီ service ပိတ်လိုက်ပါနော်ဒီကနေပဲပြန်ဖွင့် service ကနေပဲပြန်ဖွင့်မယ်ပထမတနေရာ service ကိုသွားကြည့်တယ်ဘာထူးလဲဆိုတော့ Python ဒီမှာတခုရှိရတယ် installers on နေပါတယ်နောက်ွယ်ဝင်တဲ့ service ဆိုတော့နော်အဲ့လိုတွေပြမထားဘူးကိုယ့်ကို command ကြီး p ကိုလိုက်ရှာလိုက်ဗျာ p
ထဲမှာပါထူးလဲပေါ့နော်B ထဲမှာပါထူးလဲဆိုထူးခြားခြားဒီထဲမှာသူလာမထည့်တာ Python ဒီခါလေးဆို database ဘိုင်းဆိုင်ရာရှင် database ဘိုင်းဆိုင်ရာသူထည့်တာလေ program compatible system program with working နော်ဟုတ်ပြီ Python performance phone service plug and play service တွေဒီကနေပိတ်လို့လည်းရနော်ပါဝါဒါဆိုရင်သူ service ထဲမှာထူးခြားခြားထည့်မထားဘူးလို့ပဲအကြမ်းမြင်မှတ်လိုက်တော့နော်ကျွန်တော်ဒါပိတ်စိတ်တဲ့ရှာနေလက်ကနေပါဖြစ်လို့နော် okay ဒါပိတ်မယ်နောက်ထပ်တစ်နေရာဘာကိုသွားမလဲဆိုရင် all control panel item နဲ့ကိုသွားပြီးတော့program feature တွေကျွန်တော်ဗာထည့်လိုက်တာနော် Python ဆိုရဲတာတွေ့လားနှစ်ခုတိုးလာတယ် replace Python launcher 1.6 MB ရှိတယ် version 3.8. ဘာညာ Python software foundation ပိုင်နောက်တစ်ခါ32 bit ဆိုတဲ့ software ကြီးထည့်ထားတယ်96 MB ရှိတယ်ဒါပဲဒီနှစ်ခုထူးလာတယ်ဟုတ်နော်ဒါပဲဒါနောက်တစ်ထူးလာတာတစ်ခုတွေ့ပြီကဲနောက်တစ်ခုကျွန်တော်တို့ဘာအောင်သွားမလဲ system advanced system setting မတွင်းကျွန်တော်ဒီ3နေရာကြည့်လို့ကျွန်တော်ပြောခဲ့ကြည့်မယ်ပတ်ခုနပတ်ကိုကျွန်တော်တို့ဘာလုပ်ခဲ့တော့အမှန်ကြီးချစ်ခဲ့ကြည့်လိုက်ပတ်လေးကိုကြည့်လိုက်ဟာထူးလာတယ်ခုနကျွန်တော်တို့ပြခဲ့ဒါလေးပဲရှိရနော်ဒီအောက်ကကောင်မရှိရနော်အစင်တိုင်းဝင်နေရဒီကောင်အောက်ရွှေ့လို့လည်းရဒီမှာကြည့် Mugas Muda အရင်ဆုံးရှိတဲ့ပတ်ကိုသူစဖတ်တယ်အဲ့ကြောင့်ကျွန်တော်ဒါမဆိုင်သင်္ကန်းစာနဲ့မဆိုင်နေအောင်ပြောတော့ပါနော်ဒါပိုင်းသွင်းရဲ့သူကိုယ်တိုင်ထည့်လိုက်တဲ့ patch တွေသူဘယ်နေရာမှာရှိလဲဆိုတာတစ်ချက်ကြည့်လိုက်patch address နဲ့သွားရမယ်နဲ့တွေ့ခဏလေးနော်ဒီနားမှာဂိမ်းဆုံးနေရပဲအားကြောင့်ဖွင့်လို့မရနော် okay အမှကြည့် Champion APP data login program Python 3ဒီမှာလဲ login program Python 3 okay မနော်ဟုတ်မလားအဲ့လိုရောက်သွားတယ်ဆိုတော့ကျွန်တော်တို့ပြမယ်တကယ်လို့မရောက်ခဲ့သေးရှိတော့အဲ့လိုလောကဲ system ဘက်မှာလာထူလားမထူလေဒါ system ဘက်ကျွန်တော်တို့မှမပြင်နော် software ကိုယ်တိုင်လည်းဘယ်မှာပဲသွားပြင်ပေးလိုက်ရနော် user bus မှာပဲပြင်ပေးတာ okay bus ထူတယ်ဆိုတော့ကျွန်တော်တို့သိပြီးသွားပြီကျွန်တော်ပါရှိသေးတော့ဘာမှမထူတော့ဟုတ်ကဲ့နော်ပတ်လန်းကြောင်းနဲ့ကျွန်တော်ထည့်တယ် environment variable ပဲ setting ချတယ်ဆိုတာဒါကိုပြောတာဒါဒီနောက်ပိုင်း software တွေမှာအဲ့လို install လုပ်လိုက်တာ ਨੇ အကုန်လုံးတော့သူလုပ်ပေးသွားတယ် okay ကဲဆိုကြည့်မယ်ကျွန်တော်တို့ဒီဒါလေးကို disable patch limiter disable လုပ်မလားဆိုတော့လောက်သွားလိုက်ဗျာဟုတ်ပြီလား change your disable patch launch limit တဲ့ patch launch limit အဲ့ဆိုကျွန်တော်တို့ဟို patch မှာသွားထူလိမ့်မယ်နော်ကမလုံးနဲ့ပြတိုင်းပဲပိတ်လိုက်တော့ဟုတ်ကဲ့နော်ဇဝေးသွားဖြစ်တယ်လို့တော့မထင်နဲ့ကျွန်တော်တို့ဟိုပတ်လန်းကြောင်းရှင်းလင်းလေးကြည့်အောင်โอเคမနော်နောက်မှလှုပ်ချင်ထပ်ပြီးတော့သူ့ရဲ့ setting တွေကိုသွားလုပ်လို့ရတယ်โอเค close လိုက်မယ်နော်โอเค thank you ဗျာအဲ့ဆိုဒီသင်္ကန်းတိုင်းကျွန်တော်တို့ဗာလဲဆိုရင် Python Interpreter installation โอเคမနော်โอเค thank you ဗျာ